โอเคมึงลาวะเออถ้าเราเนาะประมาทต้องเจ๋งถูกต้องแน่ๆเลยเนาะชั่วเลยทีเดียวโอ้โหดูยอมเลยแน่ๆเลยรู้ว่าจะเลยเราเชียนชีมาวะเนาะกูอ่ะยังต้องมาเราประมาทต้องกูยืนยิ้มมาเลยวะเนาะกูยืนยิ้มมาเลยดีด้วยสัตว์ตึงลีลาเนี่ยดูดีด้วยจะเรายืนยิ้มดีเนาะวิดีโอเล่นลงไปเนาะโอเคเราเออยังด่ากูสีมาแต่เนี่ยเดดูเลยอะเราว่าเออกูสิมาแต่เนี่ยยิงไงเลยยิงมาไงเลยเราดีเลยบ่เนาะโอเคเราถ้าวิดีโออะไรจะเนาะถ้าวิดีโอไปจะเนาะอยากอะไรสูบไปแม่เลยจะชาลูกเลยจะชิลูสิมจีบาร์เลยโอเคเนาะเราจะเนาะรู้กูอะเราเนี่ยแล้วเจ้าเจ้าตัวไหมจะเนาะรู้ดีเออเช็ดจีบีกูไปต้องวิดีโอไปจะเนาะรู้หัวเราเออสั่งจีบไหมเนาะเออตูเช็ดจีบีกูไม่วิดีโอไปเอไอเนี่ยไปกบตัวไหมโอเคเราปลาตรงสาไลไหมเนาะสาไลไหมสาไลไหมดูแล้วจะเนาะดีมาด่าเราเฮาเลยบ่เนาะโอเคเช็ดจีบีกูจะเนาะเพื่อนไลไหมเพื่อนบีเองดีมาปลาประมาณตรงจะเนาะรู้ปลาเมย์กอมเลยซึ่งน่าด่าเราจะเนาะมาสีเหลวหัวเนาะมาสีสแตนเลยบ่เราดีก็เราดีมาเราจะเนาะวัดด้วยเพื่อนดาเพื่อนด้วยเดี๋ยว PHP กูต้องทำไหมเนาะเราuse PHP and MySQL ดูสิครับนะUC โอเคแล้ว UC PHP match UI UI for Bootstrap UI for Bootstrap create ลบยอมเลย message system นะโอเค create user to user So I ask the message that with user registration and now it's okay the law where you know you live here you know Pima လိုအပ်တာကိုထပ်ပြီးတော့ပြင်ခိုင်းမယ်ပေါ့နော်အဲ user to user message system using php and we will follow structure approach okay ဒီမှာ key feature ရှိမယ် key feature လေးကိုကျွန်တော်တို့ဒီမှာသူရေးထားတဲ့အတိုင်းအဲ user registration ရှိမယ် login system ရှိမယ် message system inbox user interface ရှိမယ်ပေါ့နော်အဲ့ဒါကိုတော့သူက push တက်နဲ့လုပ် okay ကိုပြောတဲ့အတိုင်းပဲမှန်တယ်ပေါ့နော်အဲဒီလိုလေးပဲလုပ်ချင်တယ်ပေါ့လောလောဆယ် okay တော့ database design ရှိမယ် message ရယ်အဲဒီမှာ user ရယ် session ရယ်ပေါ့โอเคเอาพี่แล้วကျွန်တော်တို့ဒါတိဆောက်အောင်ဗောနော်တိဆောက်အောင်ဆိုတော့ message system database တိဆောက်မယ်ပြီးရင်အထက်မှာကျွန်တော်တို့ create table user နဲ့ table message ကိုလုပ်မယ်ဟုတ်ပြီเนาะအဲ့ဒါပြီးရင်ကျွန်တော်တို့ဒီမှာ index inbox send message logout db โอเคဟုတ်ပြီအဲ့တော့ကြည့်ကြည့်မယ်rule နဲ့ plan နဲ့ဆိုတော့ okay တယ်ဟုတ်ပြီအဲ့တော့ကျွန်တော်တို့ဒီ database အရင်တိဆောက်မယ်ဗောနော်အောက်ကနေ set ကြည့်ခင်ဒါကတော့ကျွန်တော်တို့လုပ်မှာပဲအဲ့တော့ဒီအတိုင်းကိုကျွန်တော်တို့ကအရင်ဆုံးသွားမယ် ID ပါမယ် username password email okay username နဲ့ password နဲ့ဒီ login ဝင်မယ်ဟုတ်ပြီအဲ receiver sender ID receiver ID message ရှိမယ်အဲ sender ရှိမယ်ဒါကျွန်တော်တို့ reference ယူတဲ့ key ရှိမယ်ပေါ့နော် okay ကောင်းတယ်ပေါ့ကောင်းတယ်ဆိုတော့ဒီကောင်ကိုကျွန်တော်ဒါဒီတိုင်းပဲသွားလိုက်မယ်အဲ့တော့ message system အတွက်ကျွန်တော်တို့ဒီမှာအဲ create လုပ်မယ်ကျွန်တော်တော့ဒီမှာ message system ဆိုတော့ကျွန်တော်လည်း message system တခုတည်ဆောက်လိုက်โอเค eg1 ဆိုပြီးတော့ကျွန်တော်တိဆောက်ထားတယ် eg1 ဆိုတော့ကျွန်တော်ဒီမှာeg1 ဘောနော်โอเคဒီမှာတော့ log တယ်ဘာမှမရှိဘူးဘောနော်ဘာမှမရှိဘူးဆိုတော့ကျွန်တော်ဒီမှာလဲကျွန်တော် eg1 ဝင်ထားတယ် eg1 ဝင်ပြီးသွားပြီဆိုရင်ဒါကတော့တပိုင်းပေါ့ကျွန်တော်တို့ဒီမှာအခုက log တယ် database တိဆောက်မယ်ဘောနော် database တိဆောက်မယ်ဆိုတော့ကျွန်တော်
OK，好的。ကျွန်တော်ဒါကတော့ကျွန်တော်မက်ဟိုဟာဒီတာဘေးထဲဝင်တော့ဗောနော်ဒီတာဘေးထဲဝင်လိုက်မယ်အဲဝင်ပြီးပြီဆိုတော့ကျွန်တော်တို့ဒါ user โอเค user ကအဲဝင်ပြီးသွားပြီဆိုတော့ကျွန်တော်ခဏဟာကို message စစ်တယ် okay sorry ဟိုမှာ copy ရမှာနေသေးတယ်เนี่ยเนาะโอเคဟုတ်ပြီအဲ့တော့ဒီတော့စာပဲရေးလိုက်တော့မယ်ပေါ့เนาะစာပဲရေးလိုက်မယ်ကျွန်တော်ဒီမှာ copy ကူးတာအကုန်လုံးမရမှာရမယ်တဲ့အဲ့တော့ကျွန်တော်တို့က CRE create database create database messaging system messages โอเคน่ะลွယ်နေပေါ့နော်လွယ်နေဆိုကျွန်တော် semicolon မိတ်ခဲ့ you had an NIA student that near c did have a uc system aligned to unknown data ပဲโอเคဟုတ်ပြီအဲ့တော့အဲ create လောက်တာလွဲနေပါတော့ create လောက်တာလွဲနေတယ် okay မလွဲတော့ကောင်းသွားပြီပါတော့ခုနကဘာလုပ်နေလဲမသိဘူးဟုတ်ပြီအဲ့တော့အဆင်ပြေသွားပြီအဆင်ပြေသွားပြီဆိုတော့နောက်တစ်ခုကျွန်တော်တို့ဆက်လုပ်မယ်နောက်တစ်ခုဆက်လုပ်မယ်ဆိုတော့ဘာရှိမလဲ okay use လုပ်မယ်ပါတော့ use လုပ်မယ်โอเคဟုတ်ပြီ use လုပ်ပြီးသွားပြီ use လုပ်ပြီးသွားရင်ကျွန်တော်တို့ဒီကောင်ကိုကျွန်တော်တို့ကောက်ထည့်မယ် copy ကူမယ်ဒီမှာ paste လုပ်မယ် okay ဆင်ပြေးသွားပြီဆင်ပြေးသွားပြီဆိုတော့နောက်ခုထပ်ထည့်မယ်တကယ်တော့အကုန်လုံးပေါင်းပြီးတော့အကုန်ထည့်လိုက်လို့ရတယ်နော်အကုန်ထည့်လိုက်လို့ရတယ်ဒါပေမဲ့ကျွန်တော်တခုချင်းအဲတခုချင်းကြည့်ကျင်တာဖြစ်တဲ့အတွက်အကုန်ထည့်မတာโอเคဒီ query လည်း okay တယ်ဟုတ်ပြီအဲ့တော့ကျွန်တော်တို့ database create လုပ်ပြီးသွားပြီပေါ့နော် database create လုပ်ပြီးသွားပြီ database create လုပ်ပြီးသွားတယ်ဆက်ကြည့်မယ်ဆက်ကြည့်မယ်ဆိုတော့ဒီကောင် db.php okay db.php ဆိုတော့ကျွန်တော်ဒီကောင်ကို copy ကူးလိုက်မယ် copy ကူးပြီးရင်ဒီမှာ eg1 မှာ db.php ဒီဆောက်လိုက်မယ်ဟုတ်ပြီထည့်လိုက်ပြီဒါတော့ဒီမှာအဆင်ပြေမပြေကျွန်တော်တို့ကြည့်လိုက်မယ်ပေါ့နော်ကောင်ကိုအရင်စေးလိုက်မယ်စေးပြီးရင်ကျွန်တော်ဒီမှာဝင်ကြည့်မယ်ဒီမှာကတော့ဒါ db.php ဒီဖိုင်ရောက်လာပြီ Okay ဒါဆိုရင် Okay တယ်ပေါ့နော် Okay တယ် Okay Okay ဆိုရင်တော့ဒီမှာဖေးပြမယ်နော်ဖေးပြ Okay ဟုတ်ပြီအဲ့တော့ connection Okay သွားတယ်အော်နောက်တစ်ခုထပ်ကြည့်မယ်နောက်တစ်ခုထပ်ကြည့်မယ်နောက်တစ်ခုက register.php ဟုတ်ပြီ register.php ကို copy ကူးလိုက်မယ်အဲဒီတော့မှကျွန်တော်ဖိုင်တစ်ခုတည်ဆောက်register.php ကူးပြီးရင်ကျွန်တော်တို့ဒီထဲမှာလာထည့်မယ်။ဟုတ်ပြီဒီမှာ bootstrap တုံးတာပေါ့နော်။ okay စေးလိုက်မယ်။အဲ့တော့ကျွန်တော်ဒီကောင်ကိုပြန်ကြည့်ကြည့်မယ်။ register.php နိုင်မယ်။ okay မစိုးအောင်လာပါတယ်။ design လေးကတော့တိတ်ပြီးတော့မလာဘူးပေါ့နော်။ user name ထည့်မယ်ပြီးရင် email ထည့်မယ်ပြီးရင် password ထည့်မယ်။ဟုတ်ပြီအဲ့တော့ဒီမှာကျွန်တော် register လောက်ထားတဲ့သူတွေပေါ့နော်။ register လောက်ထားတဲ့သူတွေအဲ့တော့ဒီမှာတေးပဲ user တွေပဲနဲ့ message တွေပဲရှိတယ်ပေါ့နော်အဲ့တော့ကျွန်တော်တို့ကဒီမှာ /seled user ပေါ့နော် user တွေပဲနဲ့ select လုပ်မယ်
empty set ပေါ့နော် okay empty set ဆိုတော့အဲ့တော့ကျွန်တော်တယောက်ထည့်လိုက်မယ်လောတယ်တစ်ခါတည်းစမ်းသွားမယ်ပေါ့နော်ပြီးတဲ့ဟာကိုကျွန်တော်တို့တစ်ခါတည်းစမ်းသွားကြည့်မယ်အာအာအောင်အကြည့်မိတော့ပေါ့ okay 1 2 3 4 5 6ထားလိုက်မယ်1 2 3 4 5 6 okay register နေမယ် and what's not found on that စာပါတော့ index ကမရှိသေးရပါဘူးเนาะ okay index မရှိသေးတာပြဿနာမရှိဘူးအဲ့တော့အောင်းအောင်ရောက်မရောက်ဘူးကျွန်တော်တို့ဒီမှာထပ်ပြန်စမ်းမယ် select start from user okay အောင်းအောင်ရောက်ပါပြီเนาะအောင်းက password 123456ပေါ့ okay ဒါပေမဲ့ဒီကောင်ကဒါကျွန်တော် uncode လုပ်ထားတဲ့ password ဖြစ်တဲ့အတွက်ကျွန်တော်မမြင်ရဘူးပေါ့เนาะအဲမြင်တော့မြင်ရတယ် sorry file လုပ်ထားတယ်ကော့ပေါ့เนาะ okay ဟုတ်ပြီအဲ့တော့နောက်တစ်ခုထပ်ကြည့်မယ်နောက်တစ်ခုထပ်ကြည့်register.php ပြီးရင်ကျွန်တော်တို့ဗာရှိမလဲ index.php ဟုတ်ပြီနော် index.php အဲ့တော့ဒီမှာကျွန်တော်တို့ index.php ထည့်မယ် sorry index.php index.php ကိုဒီကောက်ထည့်မယ်ဆိုတော့ဒါမှကျွန်တော်ကောက်ထည့်လိုက်မယ်ဟုတ်ပြီဒီကောင်လေးတော့ကျွန်တော်ဖတ်တော့ဘောနော် error ပြတဲ့အချိန်တော့ပဲကျွန်တော်တို့ဖတ်ကြည့်မယ်လောတယ်တော့ AI လုပ်တဲ့ဟာနဲ့ပဲကုန်သွားလိုက်အဲ့တော့ဒီမှာဆိုရင်ကျွန်တော်ဒီကောင် EG1 ကိုလောက်လိုက်မယ်ဆိုရင် index မှာကျွန်တော်တို့ login ကိုတွေ့ရမယ်။ okay သွားပြီပေါ့နော်။ okay သွားပြီဒါပေမဲ့ဒီမှာနည်းနည်းပုံစံတော့တိတ်တော့လှတဲ့အထဲမှာတော့မပါဘူး။ဒါပေမဲ့အဲစင်ပြေပါလေ။ဒီတကယ် user ra user interface တိတ်လှတော့မလှဘူးပေါ့နော်။ okay ဟုတ်ပြီနောက်တစ်ခုကျွန်တော်တို့ထပ်ကြည့်မယ်။ index.php ပြီးရင်အဲ set မစီတော့ php ဟုတ်ပြီနောက်တစ်ခုကြည့်ရမယ် set မစီတော့ php okay samasi.php ကိုကျွန်တော်ဒီမှာ copy ကူးလိုက် samasi.php okay ဒီမှာလဲကျွန်တော်တို့တိတ်ပြီးတော့ထူးထူးခြားခြားပြောစရာတော့မရှိသေးဘူးပေါ့နော်အဲ့တော့ဒီထဲမှာထည့်လိုက်မယ်ထည့်လိုက်ပြီနော်ထည့်လိုက်မယ်စလိုက်မယ် okay ဟုတ်ပြီအဲ့တော့ဒါ samasi.php အဲ့တော့ဒီမှာကျွန်တော်တို့ samasi.php လောတဲ့တော့မမြင်ရတော့ဘူးပေါ့နော်ဒါတွေကကျွန်တော်တို့အဲ့တော့အဲပြောရမယ်ဆိုရင်ဒီမှာကျွန်တော်တို့ဗာကြံခဲ့လေဆိုရင်အဲ menu ဟောပါပေါ့ navigation ဗာကြံခဲ့တယ်ပေါ့နော် menu item လေးတွေပုံစံမျိုးသုံးလို့ရအတွက် navigation ဗာကြံခဲ့တယ် okay အဲ့တော့ပြတ်တိတ်တော့ကိစ္စမရှိပါအောင်ကျွန်တော်တို့ဒီမှာနောက်တစ်ခုထပ်ထည့်လိုက်မယ် import.php အပြီးမှကျွန်တော် loan ထပ်ပြင်မယ်ပေါ့နော်import.php import.php မှာじゃဒီကောက်ဆိုတော့ copy ကူးလိုက်မယ်အဲဒါပေမဲ့ကျွန်တော် user နဲ့လောလောလေးပေါ့နော်သူကပြီးအောင်တော့သူမလောက်ရဘူး okay ဟုတ်ပြီအဲ့တော့အဲပြီးသွားပြီပြီးသွားပြီဆိုတော့ဒီကောင်ကဒါထပ်ဖြည့်လို့ရတဲ့ဟာကိုသူထပ်ပြောတယ် as user authentication and import validation ကိုထပ်ထည့်မယ် b အနေနဲ့ကျတော့အဲ real time message with eject ပေါ့နော် eject ကိုသုံးပြီးတော့ကျွန်တော်တို့ဒါပြောမယ်ဆိုအဲဒီကောင်ကတော့ real time မဖြစ်ဘူးပေါ့နော် real time မဖြစ်သေးဘူးagent နဲ့ဆိုရင်တော့ပို့ပြီးတော့ပို့ကောင်းမယ်ပေါ့နော် web socket သုံးမယ်တူတယ် okay ဟုတ်ပြီအဲ့တော့ load တဲ့ရှိတဲ့အတိုင်းကိုပဲကျွန်တော်တို့စမ်းသွားကြည့်မယ်အဲ့တော့ import.php ကိုထည့်မယ် save မယ် save import okay ဟုတ်ပြီအဲ့တော့နည်းနည်းလေးပြီးမှကျွန်တော်တို့ပြင်စရာရှိရပြင်ခိုင်းမယ်ပေါ့နော် okay အဲ့တော့ဒီမှာကျွန်တော်တို့ခုနထည့်ထားတဲ့အအောင်ရှိရယ်အောင်ဝင်လိုက်မယ်123456 okay ဟုတ်ပြီအဲ့တော့ဒီမှာ center လည်းမရှိသေးဘူးဘာမှလည်းမရှိသေးဘူးเนาะ okay send message ဆိုရင်လည်းသူကအောင်တယောက်ပဲရှိသေးဘူးเนาะအဲ့တော့ကျွန်တော်တို့ကဒီကောင်ကိုကျွန်တော်တို့အဲ log out တွေလည်းမပါသေးဘူးဖြစ်နေပေါ့เนาะလောလောဆယ်အနေထားအဲ့တော့ index ဆိုရင်ရောဘာရှိမလဲပေါ့အဲ index ကလည်း log in ပေါ့เนาะ okay ဟုတ်ပြီအဲ့တော့နည်းနည်းလေးတော့ပြောရမယ်သူမလာသေးဖြစ်နေပါတော့အဲ့တော့ဒီအဲကြည့်လိုက်မယ်ကျွန်တော်ဒီမှာကြည့်လိုက်မယ်အဲဒီကောင်က index ကဒါ login ဖြစ်နေတယ် login ဖြစ်နေတယ်ဆိုတော့ဒီ import ကို import ကလည်း index ပေါ့အဲ့တော့ဟိုဒါလည်းသိပြီးတော့ပြဿနာမရှိဘူးကျွန်တော်တို့ link လေးပြောင်းလိုက်ရမှာပဲနော်အဲပြောင်းလိုက်ရမှာဆိုတော့နည်းနည်းလေးတော့ဒီကောင်ကအကုန်ချိန်ချက်တာများနေဖြစ်တဲ့အတွက်အဲဒီလိုပဲ like chain နေမယ်ဆိုတော့ကျွန်တော်တို့ကြာမယ်ပေါ့နော်ကြာမယ်အဲ့တော့အဲ blue ဆိုရင်ကျွန်တော်တို့အမြင်သာထင်သာရှိမလို့ဆိုတော့ကျွန်တော်ကြည့်လိုက်အောင်အဲ့တော့ဒီမှာကျွန်တော်တို့က login နဲ့ပါဒီဘက်မှာ register button တစ်ခုထည့်ထည့်လိုက်မယ်
好比。အော်ဗဒန်အနေနဲ့မဆက်တော့ဘူးကျွန်တော်ဟိုလန့်အနေနဲ့ပဲထည့်လိုက်တော့နော်လန့်ဒီမှာကဘာထည့်မလဲမင်းရစ်စတာဘောနော်ကလပ်ကူတော့ကျွန်တော်ဒီတိုင်းလေးပဲသုံးလိုက်မယ်ပီဒီအန်ကူပရိုင်မာရီမထားတော့ဘူးကျွန်တော်အမ်ဘာထားမလဲအင်ဖိုပဲထားတယ်ဒီဟုတ်ပြီအဲ့တော့ index ကိုကျွန်တော်ပြန်သွားကြည့်မယ်။ okay ဒီမှာ register ပါပြီနော်။အဲ register နှိပ်လိုက်မယ်ဆိုရင်တော့ register ပဲရောက်ပါမယ်။ဟုတ်ပြီ။အဲ့တော့ကျွန်တော်တို့ဒီမှာ register နှိပ်မယ်ပြီးရင်ခုနအောင်ရှိတယ်ဒီခါ AA သွားမယ်ပေါ့ AA AA ရှိမယ် AA မေးတော့ပေါ့။ဟုတ်ပြီနောက်တစ်ခါ1 2 3 4 5 6ပဲထားလိုက်โอเคဟုတ်ပြီအဲ့တော့ဒီမှာ AA ဝင်လိုက်မယ်လောဟုတ်ပြီเนาะအဲ့တော့နောက်တစ်ခုကြတော့ကျွန်တော်တို့ကဒီမှာတစ်ခါတည်း browser တစ်ခုထဲမှာပြန်ဖွင့်လို့မရတော့ဘူးတော့ဒီမှာဖွင့်လိုက်မယ်ဒီမှာဖွင့်ပြီးရင်ဒီကောင်ကိုယူလိုက်မယ်ဒီခါကျတော့အောင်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 ရှိမယ်1 2 3 4 5 6ပဲ Okay ဟုတ်ပြီအဲ့တော့ကျွန်တော်ကဒီကနေပြီးတော့အောင်ပေါ့နော်ဟိုကအောင်အောင်ဆိုတော့ तू ကအောင်ကုနာမည်ကိုလည်းပေါ်နေသေးရေပေါ့နော်အဲဒါလေးကနည်းနည်းတော့ဟိုမကောင်းဘူးပေါ့နော်အဲ့တော့ AAC ကိုပို့လိုက်မယ်ပေါ့နော် AAC ကိုပို့လိုက်မယ် AAC ကိုကျွန်တော်တို့က high လို့ပို့လိုက်မယ် Okay အဲ့တော့ A ကအောင်ကနေပြီးတော့ပို့လိုက်တယ် high ဆိုတာကိုသူဒီမှာရလာမယ်ပေါ့နော်အဲ့တော့ဒီကောင်ကိုကျွန်တော်တို့ကဘယ်လိုပြောမလဲဒီ import ရဲ့ style ကိုကျွန်တော်တို့ပြောင်းအောင်ပေါ့နော် import style ကိုimport style ကိုဘယ်လိုပြောင်းအောင်လဲသူတော့โอเคဒီတိုင်းပဲရေတော့မေးကြည့်လိုက်ပါဘောနော်ဒါကတော့သူဘယ်လိုလုံးနိုင်ပေးနိုင်မလဲကြည့်ကြည့်ရမှာဘောနော်ဟုတ်ပြီ right side နဲ့ left side ကိုကျွန်တော်တို့ကအဓိကတော့ထားကျင်တာဘောနော်အဲ့တော့ messenger live UI ကဒီလိုမျိုးဖြစ်မှာဘောနည်းနည်းလေးတော့စောင့်အောင်ပါနော်နည်းနည်းစောင့်အောင်ဆိုသူကဒါအဲဒီမှာဆိုဒါ left panel ရရ right panel ရရပါနော် left panel နဲ့ right panel ရှိရပြီးရင် messenger import message import ပေါ့အောက်မှာရှိရအဲ့တော့ကျွန်တော်အဲ့ရရေးနေတော့ကျွန်တော်ဒီဘက်ကနေပြီးတော့နောက်ထပ်user တယောက် create ချက်လုပ်လိုက်မယ်ပေါ့နော် user လုပ်မယ်ဆိုရင်ကျွန်တော်တို့ကဒီကောင်ဖြတ်ပြီး enter ကိုသွားလိုက်ရင် user register လုပ်လို့ရတယ်။ Okay အောင်အောင်ရယ် AA ရယ်ဆိုတော့ကျွန်တော်ဒီခါစောစောလုပ်လိုက်မယ် Okay ဟုတ်ပြီနော်ကျွန်တော်တို့အထဲမှာတွေ့ရင်ကျွန်တော်တို့က user ဘယ်နှယောက်ရှိမလဲ3ယောက်ရှိပေါ့နော်အောင်အောင်ရဲ့ AA ရဲ့စောစောရဲ့ Okay အောင်အောင်ရဲ့ AA ရဲ့စောစောရဲ့ဒါပေမဲ့ password တွေကတော့အကုန်လုံးကတော့1 2 3 4 6ထိုက်တာပေါ့နော် Okay ဟုတ်ပြီအဲ့တော့ကျွန်တော်တို့ထပ်ကြည့်မယ်ဒီမှာစောစောပေါ့နော်စောစောဝင်ကြည့်မယ်စောစောဝင်ကြည့်မယ်
โอเคဟုတ်ပြီစောစောကတော့ဒါဘယ်သူနဲ့မှတိတ်ပြီးတော့ဘယ်သူနဲ့မှပြောထားတာမရှိသေးဘူးဒါပေမဲ့ကျွန်တော်က3ယောက်ဖြစ်သွားအောင်ငါဒီကျွန်တော်ဒီမှာနည်းနည်းလူများသွားအောင်လို့ပေါ့နော်ဟုတ်ကဲ့အဲ့တော့ဒီမှာပူလာလဲဆိုရင်အတိတ်မှာဆက်မစီတခုပူလာတယ်ပေါ့နော်ဆက်မစီကကျွန်တော်တို့ကဒီမှာတခုပြမသွားတော့အဲ့တော့ import.php ကိုလည်းသူ UI ပြောင်းလိုက်ပြီအဲ့တော့ကျွန်တော် import.php ကို UI ပြောင်းလိုက်တော့မယ်ကုန်ဖြစ်တယ်ပြန်ဖြတ်လိုက်ပြီဖြတ်ပြီးရင်သူ့ဟာကိုပြန်တစ်ပြန်ထည့်လိုက်ဟုတ်ပြီပြန်ထည့်ပြီးရင်ကျွန်တော် refresh နဲ့ကျွန်တော်ပြန်ကြည့်ပြင်မယ် okay လာသွားပြီနော်လာသွားပြီတော်တော်လေးစင်ပြေသွားပြီရော okay ဒီ test လေးတခုနည်းနည်းဟိုဟာဖြစ်နေတာပဲကွာသွားတယ်ပေါ့အဲဒီလိုမျိုးလေးမြင်အောင် okay ဒါ a နဲ့ပေါ့နော်အဲ့တော့ဒီဘက်မှာတော့ဒီဒီ right side မှာကဒီဘက်မှာအကုန်တော့မပေါ်သေးဘူးပေါ့နော်အကုန်တော့မပေါ်သေးဘူးဒါအကြီးဒါ messenger style ပေါ့နော်အဲ့ဒါကွန်ပျူတာနဲ့သုံးတဲ့ messenger style ပေါ့ okay ဟုတ်ပြီအဲ့တော့ဒီမှာတစ်ခုရှိမယ်ကျွန်တော်ဒါဘယ်သူအဲ u ပေါ့နော် u okay ဟုတ်ပြီ a ရှိမယ်အဲ့တော့ a ရဲ့ဒီဘက်ကကျွန်တော်ဒီဘက်မှာဖွင့်ထားတဲ့ဟာရှိတယ်ဟုတ်ပြီဒီမှာရှိတယ်နော်အဲ့တော့ဒီ inbox ကလည်းသူကပြောင်းလာ no conversion yes ပေါ့နော် okay ဒီမှာကသူကအဲဆက်မစီတခုပြန်ထည့်လိုက်ခုနတခုပြန်နေတယ်ကျွန်တော်အဲဒီဘက်မှာ import.php ပြန်ဒီအောက်မှာတခုရှိတယ်တခုရှိတာဗာလဲဆိုရင်ဆက်မစီတော့ php ပေါ့နော်ဆက်မစီတော့ php ထည့်ထည့် okay copy ကူးလိုက်မယ်ဆက်မစီတော့ php ရှိတယ်ရှိပြီးသားပဲနော်ရှိပြီးသားဆိုတော့ဒီကောင်ကို control e control v နဲ့ပြန်လုပ်လိုက်โอเคဟုတ်ပြီ तू ပြောတဲ့အတိုင်းပဲကျွန်တော်လှုပ်လိုက်မယ်ဒီကောင်ကိုအတိတ်တင်လိုက်မယ်ဟုတ်တယ်ဘာမှတော့တိတ်ပြီးထူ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 းဖတ်မကြည့်ရသေးဘူးနော်အဲ့တော့ဒီမှာတော့အဲဒီမှာတော့ဒီတိုင်းလေးရတော့ဒါအဲပြောရမယ်ဆိုအဆင်မပြေဘူးပေါ့နော်နည်းနည်းလေးအဆင်မပြေဘူးလို့ပြောရမယ်အဲ့တော့ AA ဒီမှာတော့ AA ဖွင့်မှာအဆင်ပြေမှာပေါ့နော် AA နဲ့ကျွန်တော်အဲ sorry log out ကထည့်ထားတယ်ဒါပေမဲ့ log out မရဘူးပြန်နေနော် log out button ကျွန်တော်တို့ထည့်ရမယ် log out button ထည့်ရအောင် log out button ထည့်မှာကျွန်တော် log out လုပ်လို့ရ Okay အဲ့တော့ဟုတ်ပြီဒီ conversion ပေါ့နော်ဒီ conversion ပေါ်တဲ့ဟာကိုကျွန်တော်ကြည့်လိုက်မယ်တကယ်တမ်းဘယ်လိုဖြစ်ချင်လဲဆိုတော့ကျွန်တော်အခုတင်ထားတဲ့နေရာမှာဆိုရင်ကျွန်တော်3ယောက်ရှိတယ်အဲ3ယောက်ရှိတယ်ပေါ့နော်ဒီ database ထဲမှာကြည့်လိုက်မယ်ဆိုရင်ကျွန်တော်တို့3ယောက်ရှိတယ်အောင်အောင်ရယ်အဲ AA ရယ်စောစောရယ်ပေါ့အဲ့တော့ဟိုဒီ user list တွေအကုန်လုံးကိုကအဲဒီဘက်မှာပေါ်ကျင်တာပေါ့နော်ဒီဘက်မှာပေါ်ကျင်တာပေါ်ကျင်တာဆိုတော့ဟိုပေါ်ပြီးတော့ကိုကနှိပ်လိုက်တဲ့သူနဲ့ပဲကိုစကားပြောမယ်ပေါ့ကိုကအဲ့လိုမျိုးဖြစ်နေတာပေါ့နော်ဖြစ်နေတာဆိုတော့ဟိုအဲ့လိုဖြစ်နေတဲ့ဟာကိုကိုပြောပေးမယ်ပေါ့โอเคအဲ့တော့အဲ့ဒါမပြောခင်ကျွန်တော်တို့ဒီမှာအရင်ဆုံး AA လေးကိုအရင်ဝင်းကြည့်လိုက်မယ် AA နဲ့ပို့တာလေးကိုကျွန်တော်တို့အရင်ဆုံးကြည့်လိုက်မယ်တစ်ဖက်ပေါ့နော်အဆော်ရီဒီကောင်ကဟို log in ဝင်ရမှာ AA က register တင်ရမှာမဟုတ်ဘူး log in ဝင်ရမှာโอเคเอเนี่ยดาล็อกอินဝင်လိုက်ပြီအောင်ကပို့ထားလေရပါတော့ဒါအောင်ကသူ့ကိုဟိုင်းလို့ပို့ထားအဲ့တော့အောင်အကောင့်ကဒီဘက်ကကျွန်တော်ဒါအောင်ဖွင့်လာပါတော့ဒီဘက်ပြောအဲ့တော့ဒီဘက်ကိုတချမ်းစီထားလိုက်မယ်ချမ်းစီထားလိုက်ဒီဘက်ကဒါအဲဒီဘက်ကအောင်ပေါ့နော်ဒီဘက်ကเอအဲ့တော့ commission ဆိုတဲ့အောင်မှာသူ့ရဲ့နာမည်လေးထည့်လိုက်ရတယ်ပို့အဆင်ပြေမယ်ပေါ့နော်အခုကျတော့ဘယ်သူကဘယ်သူမှမသိဘူးโอเคဟုတ်ပြီအဲ့တော့ကွာဒီဘက်ကဒါကိုပို့ထားတယ်ဟာအဲကိုပို့ထားတယ်ဆိုတော့ဒီဟာအောင်နော်အောင်ဆိုတော့ဒီ commission ရဲ့နောက်မှာကျွန်တော် user name ထည့်လိုက်တာပို့အဆင်ပြေမှာပေါ့နော်ပြီးရင်ကျွန်တော်တို့ဒီ AA မှာလဲ AA တို့ဒီအောင်တို့မှာလဲကျွန်တော်တို့ကပုံလေးထည့်လိုက်ရင်တော့ဒါလှသွားမှာပေါ့နော်ဟိုအဲ့တော့ဟိုဒီဘေးမှာလဲကျွန်တော်တို့က user တွေအကုန်လုံးပေါ်ကျင်တာပေါ့နော်โอเคအဲ့တော့ဒီအောက်မှာကတော့ user name ထည့်ကျင်တယ်ဆိုတော့ကျွန်တော်တို့ကအဲဒီမှာ user name ထည့်လို့ရပါတော့ user name ထည့်လို့ရတယ် user name ထည့်လို့ရတယ်ဆိုတော့ကျွန်တော်တို့
အဲဒီကုတ်မှာပြန်ပြင်လို့ရပါနော်အဲ့တော့ဒီဘက်နှစ်ခုထည့်ထားတယ်ဟာဟိုဒီမှာဖြစ်မှာပါနော်ဒီမှာဖြစ်မှာဒီကောင်ကိုကျွန်တော်တို့ကဒီမှာအဲစစ်ရှင် user id ဟုတ်ပြီဒီမှာပါရှိမယ်ကျွန်တော်တို့ဒီမှာ index မှာစစ်ရှင်ယူထားတဲ့ဟာရှိမယ်အဲစစ်ရှင် user id ပဲယူထားပါနော် user id ပဲယူထားတယ်တော့ကျွန်တော်တို့ကဒီမှာအဲ user id ပဲရမှာဟုတ်ပြီနော် user id ပဲရမှာအဲ့တော့အဲ user id ပဲရမှာဆိုတော့ username ယူလို့မရအောင်ဖြစ်နေပါနော် username မှာကျွန်တော်တို့ထပ်ထည့်လိုက်ရင်တော့ပိုဆင်ပြီးပါဘူးအဲ့တော့နည်းနည်းလေးတော့ကျွန်တော်တို့ဒီမှာမုံကုတ်လေးကို modify လုပ်အောင်ပဲပေါ့နော် profile လောက်အောင်မယ်တော့ကျွန်တော်ရဲ့ database ကိုပြန်ကြည့်မယ်အဲဒီမှာ username ပေါ့နော် username အပြည့်အစုံရိုက်ထားတယ် username user a နေရာမြည် okay ဟုတ်ပြီ username ဆိုတော့ကျွန်တော်ဒီမှာအဲနောက်ဆက်အဲအလွယ်ဆုံးကတော့ကျွန်တော်ဒီမှာ session တစ်ခုထပ်တယ်မယ် username ပေါ့နော် username ကအဲကျွန်တော်တို့ဟာကဘာဖြစ်မလဲဆိုရင် username full nameဟုတ်ပြီနော်ဖူးနေဖြစ်တယ်အဲ့တော့အဲဒီ user name ကိုတော့ကျွန်တော်ကအဲဒီဆက်မစီရဲ့နောက်မှာအခုလောက်ပြီလားဟုတ်ပြီအဲ့တော့ဒီမှာဒါအဲဒါဆိုရင်ကျွန်တော် inbox ကိုပြန်ကြည့်မယ် inbox ကိုပြန်ကြည့်မယ် refresh လုပ်လိုက် okay user name and find end ဖြစ်နေပါနော် okay ဟုတ်ပြီ and find end ဖြစ်နေတယ်ဆိုတာ login ဝင်ပြီးသွားပြီပေါ့နော်login ဝင်ပြီးသွားပြီဖြစ်နေတယ်အဲ့တော့ကျွန်တော်တို့ဒီမှာအဲ log out လဲတခါလဲထည့်ဖို့လိုသေးရပါတော့။ log out ထည့်ဖို့လိုတယ်။အဲ့တော့ log out ကိုကျွန်တော်တို့ဒီ inbox ထဲမှာနည်းနည်းတော့ပုံစံမလောက်ဖြစ်သွားမှာပေါ့နော်။ဘာလို့လဲဆိုတော့ကိုကဟိုဒီဟာလေးတွေကိုကျွန်တော်ကိုကပြင်ခိုင်းတာမဟုတ်ဘူးဖြစ်နေတယ်ပေါ့နော်။ပေါ့နော်โอเค log out ထည့်လိုက်မယ် log out ထည့်ပြီးပြီဆိုရင်ဒီမှာပြန်ကြည့်မယ်โอเค log out log out လုပ်လိုက်မယ်အဲ log out ကလည်းမရှိဘူးပြောနေနော် log out မရှိဘူးဆိုတော့ကျွန်တော်ဒီမှာ log out ထည့်မထားရသေးဖြစ်တယ်အဲ့တော့ log out file ကိုလုပ်မယ် logout log.php ဟုတ်ပြီ log.php ကဒီထဲမှာရေးထားအတွေ့ဟုတ်ရောရေးထားအတွေ့ရဆိုတော့ကျွန်တော် log.php file ကိုပြန်ကြည့်လိုက်မယ်โอเคဒီမှာရတယ်ได้เดี๋ยวเราดิมาแท้มั้ยเสมั้ยโอเคย่ะโอเคอ่ะส่วนเราเปลี่ยนตัวมาก็เปลี่ยนรีเพลสลงโอเคเข้าไปโอเคเนาะแล้วเราจะคุณน่ะดีแบ็คโกอ่องๆဝင်มั้ย AUNG อ่อง AUNG อ่องทีนี้3 4 5 6 login โอเคคอมเมอร์เชียลอ่องๆดีมา A บ่ဟုတ်ပြီနော်အဲ့လိုမျိုးဖြစ်နေမှာဒါမှဟိုပုံမှန်ဆိုရင်တော့တယောက်ချင်းစီတုံးတာဖြစ်တဲ့အတွက်အဆင်ပြေတယ်ပေါ့နော်ဒါပေမဲ့ကျွန်တော်တို့ကအခုကကျတော့တယောက်ချင်းစီမဟုတ်တော့ဘူးကျွန်တော်ကဒီနှစ်ခုကိုခွဲပြားဖြစ်တဲ့အတွက်အဲကြည့်တဲ့သူအနေနဲ့ကျအရှင်းနေမှာအဆင်ပြေမယ်ပေါ့နော်အဲ့တော့ဒီစာကိုလည်းကျွန်တော်တို့ကအဲဖြူရောင်ပြောင်းဖို့လေးလိုနေတယ်ပေါ့နော်ဖြူရောင်ပြောင်းဖို့လိုတယ်ဆိုတော့ကျွန်တော်တို့ဒီ left side မှာရှိတဲ့ဟာကိုဖြူရောင်ပြောင်းမယ် sorry right side မှာရှိတဲ့ဟာကိုဖြူရောင်ပြောင်းမယ်အဲ့တော့ဒီမှာsmall test menu ဖြစ်နေပါတော့ test menu ဖြစ်နေရကို lhd live ပဲထားလိုက်ပါ live ထားလိုက်မှာဆိုတော့ကျွန်တော်ကဒီဘက်ကို okay သွားရတဲ့သူအဲဒီလောက်ဆိုရင်တော့အဆင်ပြေပါတော့ဖြူအောင်လည်းပေါ်တယ်အဆင်ပြေတယ်ဘယ်လိုနေနေအဲ့တော့ကျတော့ဟိုဒီဘက်ကဒါဟို a ကလည်းသူ့ကိုပို့ထားတာမရှိသေးဘူးပေါ့နော်အဲ့တော့ a ဘက်ကိုကျွန်တော်တစ်ချက်ပြန်ကြည့်မယ် a ကဘယ်မှာရှိမလဲ a ကဒီမှာရှိမှာဟုတ်ပြီ a ကလည်းသူ့အနေနဲ့ကြာပါလူသေးတုံးဆိုတော့သူ log out လုပ်ဖို့ပြန်လို့ပြီဒါမှကျွန်တော်တို့ function ခုန update လုပ်ထားတဲ့ code တွေကပြန်ပါလာမှာပေါ့နော်မဟုတ်ရင်ကြတော့ तू က a ကမပါသေးဖြစ်တော့အဲ့တော့ a ကို refresh လုပ်လိုက်မယ် log out ပြန်လုပ်မယ်ဟုတ်ပြီအဲ့တော့ a ပြန်ဝင်မယ်3 4 5 6 okay a လည်းရသွားပြီပေါ့နော် a လည်းရသွား a ရဲ့စာကြတော့လေအပေါ်ကအဲဖြူနေရပေါ့နော်ဖြူနေရဆိုတော့ဒီဟိုကမမြင်အောင်ဖြစ်နေအဲအောင်ကသူ့ကိုဟိုင်းပို့ထားတယ်သူကဒါအောင်အောင်ပေါ့နော်ဒီဘက်ကအောင်အောင်အောင်ကဟိုင်းဆိုပြီးတော့ U ပေါ့နော်ဟိုင်းဆိုပြီးတော့ဒါ AC ကိုပို့ထားတာ
AC ကိုပို့တာအဲ့တော့နေရာ AC မှာတော့ပေါ်လာတော့အောင်ကအောင်ကိုနှိပ်လိုက်တော့အောင်ကဟိုင်းပို့လာတယ်ပေါ့နော်ဒါပေမဲ့စာကစာရောင်နည်းနည်းလေးကျွန်တော်တို့ထပ်ပြောင်းအောင်မယ်အဲစာရောင်က degradation and tested data ကဘာလဲဆိုရင် A မဟုတ်ဘူးနော် A မဟုတ်ကျွန်တော်တို့ကအိုက်တန်สามเณรขนาดนี้เปลี่ยนไปเดี๋ยวดีซ่าผุนี่ลงเนาะตะเกียดดีซ่าผุนี่ลงหมดเราแมเนจน่ะเทสไลท์ဆိုတော့เจอตัวหัวဖြစ်ตัวแล้วเราတို့อ่ะဒီကောင်ကိုบาပြောင်းให้กองเลยวะเนาะจะเปลี่ยนสรรษาดีဝါရောင်ဆိုရင်သူမြင်ရမလားဘာလို့ဆိုတော့သူကဒီကျွန်တော်နှစ်ခုတလုံးမှာဒီရောင်ဖြစ်နေပါတော့ဒီရောင်ဒီရောင်ပဲဖြစ်နေရဖြစ်တယ်တွေ့ကျွန်တော်တို့ကဒီကောင်ပြောင်းမှုလို့နေအောင်အဲ့တော့အဲဒီကောင်ကိုအမဲရောင်မဲရောင်ဆိုရင်ဒီဘက်မှာမြင်ရမလားပေါ့နော်အဲဆိုရင်ဒီကောင်ပြေးလာမဲရောင်ဆိုရင်ဒီဘက်မှာဒီကောင်မြင်ရမလားဒီကောင်အမဲဆိုတော့ဒီကောင်ကနည်းနည်းတော့လာဘူးပေါ့နော်အဲပြာပေါ်အမဲဆိုတော့ဒီလိုလေးမြင်ရမှာမစိုးအောင်ကောင်းပါတယ်အဲ့တော့အဲ test ကိုကျွန်တော်နည်းနည်း test color ပြောင်းလိုက်မယ်အဲ့ဒါဆိုရင်ကျွန်တော်တို့ sansစမ်းလို့ရပါနော်စမ်းလို့ရဟုတ်ပြီအဲ conversion ရော AA ပေါ့နော်ဒါက A ရဲ့ account ပေါ့နော်ဒါ A ရဲ့ account အဲဒီဘက်ကဒါအောင်ရဲ့ account ကိုကအောင်ကဒါ AC ကိုအဲ high ဆိုပြီးပို့ထားတယ်အဲဒါ A အနေနဲ့ဖွင့်လိုက်တော့အောင်ကသူ့စီကို high လို့ပို့ထားပေါ့နော်အဲ့တော့အဲကျွန်တော် A ရဲ့နေပြောပြန်ပို့လိုက်ဒီကောင်လုံးလို့ပေါ့နော်အဲ high ဆိုတော့ hello လို့ပို့လိုက်hello okay ဒီတော့တော့ရောက်သွားပြီတော့ဒါအဆင်ပြေတယ်ပြောမှာပေါ့နော် okay ဒီမှာတော့ okay ဒီမှာလည်းအဲ A ရနေပြီးတော့ hello ဆိုပြီးတော့ရောက်လာတယ်ရောက်လာတယ်အဲထားပါတော့ဒီမှာဆိုရင်အောင်ပြန်ပြောမယ်စာပြီးပြီလားပေါ့ okay စာပြီးပြီလားအဲ့တော့ဒီ A ရကလည်းအဲအောင်ကပြန်ရောက်လာတယ်စာပြီးပြီလားဆိုတော့အဲဒီလိုမျိုးလေးပေါ့နော်ဒါကတော့ကျွန်တော်တို့ဒါ messenger system ပေါ့ဒါအခုကျွန်တော်တို့ online တင်လိုက်မယ်ဆိုရင်ဒီကောင်ကonline message ဖြစ်သွားမယ်။အဲပြီးရင်ကျွန်တော်တို့ဒီဘက်မှာကကျွန်တော်တို့ user list ပေါ်ပြတဲ့ဟာလေးထည့်လိုက်မယ်ဆိုရင်တော့ဒါတော့ကတန်ရှင်းသွားပြီပေါ့နော်။တန်ရှင်းသွားပြီ။ပြီးရင်ကျွန်တော်တို့ပုံထည့်တာတွေပါလေးထည့်မယ်။အဲပုံထည့်တဲ့ဟာလေးထည့်မယ်။ဒါဆိုရင်တော့တော့ okay ပါပြီပေါ့နော်။ okay ချစ်သူတင်ပါတယ်။ကျွန်တော်ရဲ့ဟိုဟာကိုကြည့်ပေးတဲ့အတွက်နောက်ကြရင်လည်းကျွန်တော်ဟိုဟာဖြစ်တင်စင်ပြေရင်ပြည်လို့ကျွန်တော်တင်ပေးပါမယ်။ကုတ်တွေကတော့ခုနပြောလို့တချို့ကတော့ဒီထဲမှာအကုန်မြင်နိုင်ရတဲ့ရှိမယ်ပေါ့နော်။မြင်လိုက်ရတာလည်းရှိမယ်။ကျွန်တော်လည်းဒီအကုန်လုံး live ဖတ်မနေဘူးကျွန်တော်ဒီခဲကနေပဲအဲပြောရမယ်ဆိုရင်ဒါတွေပဲကျွန်တော် copy ကူးသွားပါမယ်နော်အခုဆိုတစ်ခါမေးတယ်နောက်တစ်ခါကျွန်တော်ပုံစံလေးပြောရင်လို့ modify လုပ်ခိုင်းတယ် import ကိုအဲဒီနှစ်ချက်ပဲပေါ့နော်အဲဒါပေမဲ့နောက်ထပ်ကျွန်တော်တို့ထပ်လုပ်လို့ရတဲ့ဟာတွေရှိသေးတယ်ပေါ့နော် agent နဲ့သုံးပြီးတော့ထပ်လုပ်လို့ရတယ်အဲအဲ့ဒါဆိုရင်တော့ပို့ပြီးတော့တန်ရှင်းသွားမယ်ပေါ့နော် okay ဒါဆိုရင်ကျွန်တော်တို့ဒီပါရှိမှာပုံထက်ထည့်လို့ရတယ်ဟုတ်ပြီနောက်ရကြရင်တော့တကယ်လို့အဲချိန်ရရင်ကျွန်တော်လုပ်ပေးပါမယ်တောင်းဆိုလေးပြီးရတော့တကယ်တမ်းဟိုဒါမဲ့တခြားဟာလေးတွေကျွန်တော်လုတ်ပြဖို့စိတ်ကူးရှိသေးတယ်ဟိုအားပေးကြပါအောင်ကျေးဇူးတင်ပါတယ်